ကျမ်းပဲစကောင်စီရဲ့ရောင်ဆောင်လုံငန်းချမ်းသာကွင်းနဲ့အဆုံးထိသွားမယ်မြန်မာ့မျိုးတော်လန်ရေးအာချီမာလာတဲ့လူလူတော်လန်ရေးကြောင့်ရှေတိုးမရနောက်ဆုံးမရဖြစ်နေပေမဲ့မဲအောင်လိုင်းဦးဆောင်တဲ့ဖက်စစ်စစ်တဟာအခုချိန်ထိအမှန်တရားကိုမမြင်သေးပဲအဆုံးဆုံးထိမိုက်တွဲနှက်ဖို့ကြံစီနေပုံရပါတယ်ဒီအပိုင်းတွေမှာပြည်သူတွေထင်အောင်ထင်မှားဖြစ်အောင်ဒေါ်လာရင်ဥတီချက်ဝေဝအောင်နီးမျိုးစုံသုံးနေတာကိုလည်းအားလုံးသိကြမှာပါဖက်စစ်တဟာသူတို့ရဲ့နောက်ဆုံးလက်နက်အဖြစ်လူတို့ကောင်ဆောင်ဒေါ်ဆန်းစုကြည်ကိုမကြာခဏဆိုသလိုထုတ်သုံးပြီးပြည်သူတို့ရဲ့စိတ်သဘောထားကိုတိခောက်ကြည့်နေပါတယ်ဒေါ်ဆန်းစုကြည်က NUG PDF တို့ကိုမထောက်ခံဘူးဆိုတဲ့သတင်းစကားတွေထုတ်လွှင့်ခဲ့သလိုလူတို့ကောင်ဆောင်ကိုနေအခြေချုပ်ပြောင်းရွှေ့လိုက်ပြီဆိုတဲ့ကောလာဟလာမျိုးတွေလည်းပြန့်နှံ့စေခဲ့ပါတယ်ပြီးခဲ့တဲ့ဩဂုတ်လတရနေ့ကလည်းအကျဉ်းသားတွေကိုလွန်ငင်းချမ်းသာဝင်ပေးရင်နိုင်ငံတော်တိုင်ပင်ခံဒေါ်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ကိုလွှတ်ပေးသလိုလိုနဲ့အယူကွက်နှင်းခဲ့ပါသေးတယ်။တကယ်တမ်းလူငယ်ချမ်းသာ권ဆိုတဲ့နေရာမှာလူငယ်သက်သာ권ဆိုတဲ့စင်တူယိုမအတုံတုံနဲ့ပြည်တံရက်စေးဖို့တိတ်မလို့တော့တဲ့အမှုတွေကိုသာပဲ့ဖြတ်ပေးခဲ့တာပါ။ဒေါ်ဆန်းစုကြည်ကိုစစ်အုပ်စုကအမှုပေါင်း19မှုနဲ့ထောင်ဒဏ်35နဲ့ချမှတ်ထားခဲ့ပြီးသမရဦးဝင်းမြင့်ကိုအမှု10မှုနဲ့ထောင်10နဲ့ချမှတ်ထားရကနေ2020ခုနှစ်ဒီဇင်ဘာလမှာနှစ်ယောက်လုံးကိုထောင်ဒဏ်2နှစ်စီလျှော့ပေးခဲ့ပါတယ်။အခုဒီချိန်မှာတော့ဒေါ်ဆန်းစုကြည်ကိုထောင်ဒဏ်33နှစ်ထက်က6နှစ်လျှော့ပေးပြီးဦးဝင်းမြင့်ကိုထောင်12နှစ်ထက်ကနေ4နှစ်ထက်လျှော့ပေးလိုက်တာပါစစ်ကောင်စီရဲ့ဒီလောက်ရက်ကိုသူတို့ရဲ့ဗလင်းတူဘူးဆိုဖြစ်တဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးဌာနကကြိုးဆိုကြောင်းပြောဆိုခဲ့ပေမဲ့မြန်မာပြည်သူတွေအပါဝင်အားလုံးကတော့ဘာမှကြီးစိုးတင်စရာမလိုဘူးလို့မှတ်ယူထားကြပါတယ်ငကိုကလေးကမဖမ်းသိမ်းတဲ့လူတွေကိုဖမ်းထားခဲ့တာမဟုတ်ပါလားအခုလိုလူငယ်တက်တာကွင်းပြူတာဟာစစ်တပ်ရဲ့ရှုံးနိမ့်မှုကိုဖုံးကွယ်ဖို့ကြိုးပမ်းမှုတစ်ခုသာဖြစ်တယ်လို့အမျိုးသားညီညွတ်ရေးဆိုရာNUG ရဲ့တရားရေးဝန်ကြီးဌာနကဆိုပါတယ်သမရဦးဝင်းမြင့်နဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်တို့ကိုပြည်ထောင်အသီးသီးကနေချွင်းချက်မရှိချက်ချင်းလွှတ်ပေးဖို့လဲ NUG ကထုတ်ပြန်ခဲ့ပါတယ်ဒါပြင်အကြမ်းဖက်စစ်တပ်ကဒေါ်ဆန်းစုကြည်ကိုလွှတ်ပေးလာရင်တော့နေဦးဒေါ်လန်ကြီးကစစ်အာဏာရှင်တွေကိုအဆုံးထိဆက်တိုက်သွားမယ်လို့ဒေါ်လန်အင်အားစုတွေဘက်ကပြတ်သားတဲ့လေတံတွေကြားလာရပါတယ်လူထုကောင်ဆောင်ကိုထွက်ပေါက်ဖြစ်စစ်ကောင်စီကထုတ်သုံးလာရင်တော့စစ်အာဏာရှင်အမြင့်ဖြတ်ရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်ရေးဆိုတဲ့လမ်းကြောင်းကနေပြောင်းလဲသွားမှာမဟုတ်ဘူးလို့ NUG အစိုးရဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအခိုင်အမာပြောခဲ့ပါတယ်။စစ်ကောင်စီဟာဒုတိယဝါဆိုလာပြင်းနဲ့တမန်ဆက်ချာအခါရော်နေအထိမ့်မှန်ဆိုတဲ့ခေါင်းစဉ်နဲ့အကျဉ်းထောင်အသီးသီးကအကျဉ်းသား 9,549 ယောက်ကိုပြည်ထောင်လူငယ်ချမ်းသာ권ပေးချောင်းကြေညာခဲ့ပါတယ်။အရေးအတွက် 8,000 နီးပါးလွှတ်ပေးတဲ့အထက်မှာအများစုကရာဇဝတ်မှုနဲ့အကျဉ်းချနေသူတွေသာဖြစ်ပြီးနိုင်ငံရေးအကျဉ်းသားရောက်တရာနီးပါးသာပါဝင်ကြောင်းအတည်ပြုနိုင်တယ်လို့နိုင်ငံရေးအခြေအနေများကိုကြီးဆောင်ချော်ရေးတင် AEPP ကထုတ်ပြန်ခဲ့ပါတယ်။နိုင်ငံတော်ချင်းချိုးဖြစ်စေမှုပုံမှန်95ကကြီးနဲ့လူရဲစီကဏ္ဍလူတချို့ကိုသာလွတ်ပေးခဲ့တယ်လို့လည်းသိရပါတယ်။ကုသိုလ်ကောင်းမှုတွေလုပ်ပြဖျားတယ်ပြနေတဲ့လူသက်သမားမယောင်လိုင်းဟာတိုင်းရင်းသားစီးလုံးညင်ညူရေးနဲ့ပြည်တွင်းချင်းချင်းရေးကိုရှေးရှုသောအဖြစ်ဆိုပြီးပြည်ထောင်ချခံထားတဲ့တိုင်းသားလက်နက်ကိုင်ဒေါ်လာရဲ့အဖွဲ့အစည်းများကအဖွဲ့ဝင်22ယောက်ကိုလည်းလွတ်ပေးခဲ့တယ်လို့ဆိုပါတယ်။ဒီ22ယောက်ထဲမှာတောင်အမျိုးသားလွတ်မြောက်ရေးတံတမတော် TNL က16ယောက်ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA က3ယောက်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန် MNDA က2ယောက်နဲ့ရခိုင်တတော် AA က1ယောက်ပါဝင်ပါတယ်။ဒါပြင်ဤရဝတပ်ဖွဲ့ဝင်တွေနဲ့ဆက်ဆက်သူ82ယောက်ကိုလည်းစစ်ဆေးရမှုတွေပိတ်သိမ်းပြီးလွန်ငင်းချမ်းသာ권ပြုကြောင်းကြေညာခဲ့ပါတယ်။တောင်မျိုးသားလူမျိုးရေးတပ်မတော် TNL ကတော့စစ်ကောင်စီရဲ့လွန်ငင်းချမ်းသာ권ဟာမယိုးသားဘူးလို့ဆိုထားပါတယ်။လက်ရှိနေထောင်မှာလည်းစစ်ကောင်စီတပ်တွေနဲ့ TNL ဟာဇူလိုင်လ29ရက်ကစလို့ရှမ်းပြည်မြောက်ပိုင်းမိုးဆဲမြို့ဝင်းချံမှာတကြောပြန်တိုက်ပွဲတွေဖြစ်ပွားနေပါတယ်။စစ်အာဏာရှင်ဆက်ဆက်ဟာသူတို့ကိုသူတို့မေတ္တာကရုဏာကြီးမားတဲ့အစိုးရဖြစ်ပုံရိပ်ကိုလုပ်ယူဖို့သူတို့ကိုယ်တိုင်မတရားသဖြင့်ဖမ်းဆီးအကျဉ်းချထားသူတွေကိုအခါကြီးရဲ့ကြီးတွေမှာပြန်လုပေးလို့ရှိပါတယ်။ဒါပေမဲ့စစ်အာဏာရှင်တွေရဲ့ဘယ်လို့ရမဆိုစေတနာအမှန်မပါတာကြောင့်ပြည်သူတွေအနေနဲ့သူတို့ရဲ့ခြေလှမ်းတိုင်းကိုသတိထားဖို့လိုအပ်ပါတယ်။အကြမ်းဖက်ဆဲအုပ်စုကနှီးမျိုးစုံနဲ့တောင်းလာမယ်။ဒေါ်လာရေးသွေးခွဲတဲ့လောက်ရက်တွေအောက်မှာပြည်သူတွေစီးလုံးမှုမပြတ်ပြဖို့ဥတီချက်မဝေဝါဖို့ဦးမင်းကိုနိုင်ကသတိပေးထားပါရယ်ကျွန်တော်တို့ရဲ့လက်သေးဆုပ်တွေကိုမဖြီးပါနဲ့မဖြီးဘူးဆိုရင်ကျွန်တော်တို့ပြည်သူတွေကစိတ်ဝမ်းမကွဲဘူးသွေးမကွဲဘူးအာရုံမလွဲဘူးအချိန်ဆွဲမခံဘူးအဲ့ဒီလက်သေးဆုပ်ဖြစ်ရင်သူတို့ကတချောင်းချင်းချိုမှာနိုင်ငံရေးအခြေအနေများကိုကြီးဆောင်ချော်ရေးအသင်း AAPP ရဲ့နောက်ဆုံးထုတ်ပြန်ချက်အရစစ်အာဏာသိမ်းခြင်းကစလို့ဒီကနေ့အထိဖမ်းဆီးခံထားသူပေါင်း 2,400 ကျော်ရှိက 1,900 ကျော်ဟာဖမ်းဆီးခံထားရဆဲဖြစ်ပြီးဒေရန်ချမခန့်အတူ158ယောက်ထိရှိနေပါဗျ။ဒါပြင်အရေးပေါ်ကလာတပ်တန်း6လထပ်တိုးထားတဲ့ဂျမ်းဖက်စစ်ကောင်စီဟာမြန်မာပြည်အနှံ့မှာအစိုးရပြုံလိုက်တပ်ဖြတ်မှုပေါင်းအနည်းဆုံး144ကြိမ်ကျူးလွန်ထားပြီးအပြစ်မဲ့ပြည်သူ1595ယောက်ထိသေဆုံးခဲ့တယ်လို့
NUG အစိုးရရဲ့လူခွင့်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။မြောက်လိုင်းဦးဆောင်တဲ့ဖက်စစ်တွေဟာအပြုသဘောဆောင်တဲ့ဟန်ပြလောက်ရက်တွေဘယ်လိုပဲလုပ်လို့အထက်ဖော်ပြပါကိန်းဂဏန်တွေကသူတို့ရဲ့ရက်စက်ရုပ်မှမုန်တဲ့လူမဆန်မှုတွေကိုပြသနေပါတယ်။ဒီလောက်ရက်တွေအတွက်သူတို့တာဝန်ခံဖို့လိုပါတယ်။ပြည်သူတွေရဲ့လက်တီးတွေကိုထိစုံတဲ့အထိကြီးကြပ်ပါအောင်ဆောက်ထားနိုင်မှာစစ်မှန်တဲ့လွတ်လပ